Bloody Mary cocktail ba. Pawine ingredient ni ya ro vodka, tomato juice, a Lea and Perrins Tabasco, ne salt and pepper ဖြစ်ပါ ਨੇ. Garnish ka ro celery stick တယောက် ਨਾਲ ਨਾ ਹੋਣੋ. ပြီးရင် lemon wedge or slice ਹੋਣੋ. အဲ့ဒီမှာ ကျွန်တော် Lea and Perrins ဆိုတဲ့ sauce ကို ကျွန်တော် မသာပြန် တင်ပြချင်ပါတယ် Worcestershire sauce လို့လည်း ခေါ်ပါတယ် ဒီ Worcestershire ဆိုတဲ့ data ဟာ England နိုင်ငံရဲ့ အပေါ်ပိုင်း တော့ အဲ့ဒါ England ဒီဘက်က ဘယ်ဘက်က ဟာဒီ Ireland အပေါ် England ရဲ့ဘက်က Scotland ဒီ အင်တွေ့ရတဲ့ အနီးစပ်လေးက ဒါ Worcestershire အဲ့သူ့ရဲ့ နောက်ဘက်က Wales Wales ပေါ့နော် အဲ့ဟာပြီး ဒီမှာ Oxford ရှိမယ် London ဒါသူ Midwest လို့ခေါ်တာ အနောက် အလယ်ပိုင်း ပေါ့နော် Anchovy ပါပါတယ် Worcestershire sauce ਉਹ ਤੁਮਾ ਪਾਵਿੰਨੇ ਇਨਗਰੀਡੀਅੰਟ ਨੇ ਕੋ ਨਿਲਾ ਸ਼ੇ ਜਾ ਸਵਾ ਤਿੱਤਾ ਸੀ ਤੋਂ ਮੋ ਪਲਾਸਟਿਕ ਸੀ ਦੇ ਮਾ ਨਿ ਛੋ ਰਾ ਦੇ ਹਿੰਖਾ ਦਸਾ ਬਲਾ ਅਯੀ ਦੇ ਮਿਓ ਫਿਟ ਪਾ ਦੇ ਪਾਵਿੰਨੇ ਅਯਾ ਰੀ ਆ ਰੋ ਮੌਟ ਵੈਨੀਗਾ ਅਯੱਕ ਕਾ ਛੱਡ ਦੇ ਵੈਨੀਗਾ ਤੱਕਾ ਯੀ ਚਤੋਂ ਗਾਰਲਿਕ ਨੀਡੂ ਮਜੀ ਦੀ ਨੇ ਅਚਾ ਯੋ ਵੈ ਸੀਜ਼ਨਿੰਗ ਨੀ ਫਿਟ ਪਾ ਦੇ ਦੀ ਸੌਸ ਕੋ ਅਸਾ ਤੌਕ ਮਿਓ ਜ਼ੋਂ ਨੇ ਲਾਈ ਫੈਟ ਦੁਐ ਫੈਟ ਤੌਂ ਸੌਂ ਜਾ ਪਾ ਦੇ ਬੀਫ ਸਟੇਕ ਬਾਗਾ Bloody Mary cocktail room ma le pawin ma de. Piro British de sa de cheese toast ma le san sa na shi ba de. Lea and Perrins sauce paw ga na 2180 jaw ja ga ba bi. 1835 khu ne ma Lord Sandy so de pokko wa sa ga da ba. Tu ga eight data ga myet myet de myo lwin ya ni sin tet da le lu tiaw ba. Tu ha England ga ni Asia Indonesia bak go khi twa la li shi ba de. အဲ့ဒီမှာသူဟာ source လောက်တဲ့ recipe တခုရရှိခဲ့ပြီးသူအရန်ကြိုက်တဲ့အတွက်သူနေရာဒေသကိုအဲ့ recipe ကိုပြန်ယူလာပါတယ်ပြီးတော့ Worcestershire မှာအစေးဆိုင်ဖွင့်ထားတဲ့ဓာတ်ဝိပညာရှင်နှစ်ယောက်ဖြစ်တဲ့ Mr. Lee and Mr. Perry ကိုတွေ့ဆုံပြီးတော့အဲ့ဒီ source recipe ကိုပေးအပ်ပြီးတော့ source ကိုဖော်ခိုင်းပါတယ် Lord Sandy ဟာအလုတ်အဖြီးကမှတခါမှပြန်ပေါ်မလာတော့ပါဘူး Mr. Lee and Mr. Perry ကသူတို့ဖော်ဆက်ထားတဲ့ source တွေကိုသူတို့ scammy shop ကဘေးစမန့်မှာတသားစီတွေနဲ့ထည့်ပြီးတင်ဆက်ထားပေးပါတယ်နှစ်တေကြာလာတဲ့ခါမှာသူတို့ရဲ့ source တွေကိုကြီးကြီးတော့နှစ်ချို့ထားတာလည်းဖြစ်တော့အရန်ကိုအရသာကောင်းနေတာကိုတွေ့ရပါတယ်အဲ့ဒီကနေစပြီးတော့ဒီခေတ်နာမည်ကြီးတဲ့အတိုင်းဖြစ်အဲ့ဒီ Lee and Perry source ကဖြစ်တည်လာတာပါခင်ဗျာ source လေးလာရေကိုစတင်ခဲ့ပါပြီ basement ကနေစတင်လေ့လာပါတယ်ဒီ Lea and Perrins Sause မှာအဓိကပါဝင်တဲ့သုံးခုကချက်သွန်နီအဲ့ဒီချက်သွန်နီကိုကျွန်တော်6လလောက်စိမ့်ထားပါတယ်ချက်သွန်ဖြူကတော့ malt vinegar ထဲမှာ18လလောက်စိမ့်ပြီး pickle လုပ်ထားပါတယ်Bloody Mary cocktail ကိုတသက်လွတ်မဖြစ်စေတဲ့အကြောင်းအရာကတော့အဲ့ဒီ Worcestershire sauce ထဲမှာ anchovies လို့ခေါ်တဲ့ငနီဒူငါငပိပါနေလို့ဖြစ်ပါတယ်။အဲ့ဒီငနီဒူငါကို Spain ကနေပြီးတော့တင်သွင်းပြီးတော့နှစ်နှစ်ခန့်ဒီလိုစားရေးစိမ့်ထားပါလေ။ဒီ Lea and Perrins sauce ကအဓိက main flavor လည်းဖြစ်ပါတယ်။သက်ဆိုင်ရာ ingredient အသီးသီးရဲ့ရင်းချက်မှုတတန်းပြည့်စုံတဲ့အခါစတင်ရောစက်ဖို့လုပ်ပါတော့တယ်ခင်ဗျာ။အဲ့ဒီရောစပ်ပြီးသွားတဲ့ ingredient တွေကို 30,000 liter ပေါ့နော် 3,000 liter ဆက်နဲ့ကန်ကြီးထဲမှာအနည်းဆုံး6လခန့်ထပ်ပြီးတော့သူနှစ်ချို့ပါလေပြီးတော့လိုအပ်တဲ့ secret seasoning တွေကိုထပ်ထည့်ပြီးတော့ပေါ့pasteurize လုပ်တဲ့ပို့သက်ပြီးတော့2မိနစ်ခန့်မှသူတို့ပို့သက်ပြီးတော့ပလင်သွင်းပြီးတော့ထိုးပိုးရောင်းချတယ်ပေါ့နော်အဲ့ဒါကျွန်တော်တို့ဒီ Bloody Mary မှာထည့်သုံးတဲ့ဒီ Lea and Perrins sauce ကြောင့်လေးပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်ဆော်ထုတ်တယ်မှာ